လေးတို့ကြီးဒီနေ့အခန်းကိုမှဘာတွေလေ့လာမလဲဆိုတော့အစားနဲ့ပတ်သက်တဲ့အားတွေကိုလေ့လာကြရမယ်နော်ကြည့်ကြည့်ရအောင်ဟုတ်ပြီပထမဦးဆုံးနံပါတ်1ကလေးမှာတရက်သီးအလုံး20ရှိတယ်လူ5ယောက်ကတရက်သီးတွေကိုအညီအမျှယူရင်တစ်ယောက်ဘယ်နှလုံးစီရမလဲတဲ့စုစုပေါင်းရှိတဲ့တရက်သီးကအလုံး20ပါလူက5ယောက်ရှိပါတယ်တစ်ယောက်ချင်းစီကိုအညီအမျှခွဲဝေပေးမှာပါဒါဆိုရင်တစ်ယောက်ကိုဘယ်နှလုံးရမလဲတဲ့ပုံလေးမှာပြထားတယ်တရက်သီးလေးတွေကို5ခုစီ5ခုစီ5ခုစီခွဲထားပါတယ်ဟုတ်ပြီเนาะဒီလိုမျိုးအညီအမျှခွဲဝေတယ်ဆိုရင်ဆရာမတို့ကဘာလုပ်ပေးရလဲဆိုတော့စားပေးရပါတယ်ဘာနဲ့စားမလဲဆိုတော့20အစား5ပါဒါဆိုရင်20အစား5မှာ5ရဲ့အလီကိုဆိုရပါမယ်လက်ကလေးထောက်ပြီးတော့ဆိုကြည့်ပါမယ်20ရောက်ရင်ရပ်ပါမယ်5တလီ5 5နှံလီ30 5သုံးလီ15 5လေးလီ20လေးလီမှာ20ရတဲ့အတွက်ကြောင့်အဖြေက4ဟုတ်ပြီနော်ဒါဆိုရင်တယောက်ကိုဘယ်နှလုံးစီရမှာလဲ4လုံးစီရမယ်လို့ပြောရမယ်နံပါတ်1အတွက်ပါတဲ့ကာကြီးမှာ18အစား6တဲ့ဒါဆိုရင်6အလီကိုစုပါမယ်18ရောက်ရင်ရက်မယ်လက်ကလေးတွေထောင်ပြီးတော့စုမယ်6တလီ6 6နှံလီ12 6သုံးလီ18ဩ18ရောက်သွားပြီရက်လိုက်ပါလက်ကလေးဘယ်နှချောင်းတရှိလဲ3ချောင်းထောင်ထားရယ်နော်ဟုတ်တယ်အဖြေက3ပေါ့ဒါဆိုရင်ကျန်တဲ့ပုစာလေးတွေကိုလည်းကိုယ်တိုင်တွက်ကြည့်ကြရမယ်ဟုတ်ပြီနောက်တစ်ခုကိုကြည့်ရအောင်လူ3ယောက်ကပန်းသီးတွေကိုအညီအမျှဝေယူတယ်။တယောက်ကိုပန်းသီးဘယ်နှလုံးစီရမလဲ။ကာကြီးမှာပန်းသီး6လုံးရှိတယ်။လူတယောက်ကိုဘယ်နှလုံးစီရမလဲတဲ့။ဟုတ်ပြီပန်းသီးလေး6လုံးကိုပကံများလေး3ချက်မှာတပကံကိုနှလုံးစီခွဲထုတ်ထားတယ်။ဒါဆိုရင်6ကို3ခုခွဲလိုက်တာပေါ့။ဒါကြောင့်6အစား3လို့ရေးထားတယ်။3လီလေးကိုစုမင်း6ရောက်ရင်ရက်မယ်။3တလီ3 3နှံလီ6ဒါဆိုရင်လက်ကလေးဘယ်နှချောင်းလဲဟုတ်တယ်2ချောင်းเนาะဒါဆိုရင်ကွက်လက်ကလေးမှာ2ကလေးကိုရေးมาပေါ့ခါခွေးမှာပန်းသီး3လုံးရှိရင်တယောက်ကိုဘယ်နှလုံးဘလောက်စီရမလဲပန်းသီး3ညရှိရင်ခေါ်တယောက်ကိုဘလောက်စီရမလဲတဲ့ဟုတ်ပြီပန်းသီးလေး3လုံးကိုပကံများလေး3ချက်မှာတပတ်ကံကိုတစ်လုံးစီတင်လိုက်တယ်။ဟုတ်ပြီ။3လုံးရှိတာပကံ3ချက်ဖြစ်တဲ့အတွက်ကြောင့်3အစား3ပေါ့။3လီဆိုမယ်။3ရောက်ရင်ရက်မယ်။ဒါဆိုရင်စုကြည့်ရအောင်။လက်ကလေးပါထောင်မယ်နော်။3တလီ3။ဩဒါဆိုရင်ကလေးတို့ဘယ်နှချောင်းလဲ။လက်ကလေးကတစ်ချောင်းနဲ့ရှိတယ်။ဒါဆိုရင်အဖြေက1ပေါ့။ဟုတ်ပြီ။ဒါဆိုရင်ပန်းသီးလေး3ညလုံးဆိုရင်ရောတဲ့။တုံညဖြစ်တဲ့အတွက်ကြောင့်ပန်းသီးရမရှိဘူးလေပကံများက3ချက်ရှိတယ်ဒါကြောင့်မလို့တုံညအစား3နဲ့တုံညကဘာကနန်းနယ်ပဲဆာဆာအဖြေကတုံညပဲပြန်ရတယ်ဒါဆိုရင်နံပါတ်1တွက်ပါကိုကြည့်ရအောင်ကာကြီးမှာတုံညအစား5တုံညကဘာကနန်းနယ်ပဲဆာဆာတုံညကိုဘာကနန်းနယ်ပဲဆာဆာအဖြေကတုံညပဲပြန်ရတယ်ဒါဆိုရင်ကလေးတို့ကခါခွေကငယ်ကာကြီးတွေကိုကိုယ်တိုင်လှုပ်ကြည့်ကြရအောင်နံပါတ်1မိကွန်လေးကိုကြည့်မယ်ရောင်စုံစာရွက်အရွက်80ရှိတယ်ကလေး4ယောက်ကစာရွက်တွေကိုအညီအမျှဝေယူရင်ကလေး1ယောက်ကိုစာရွက်ဘယ်နှရွက်ရမလဲတဲ့စုစုပေါင်းစာရွက်ကအရွက်80ပါကလေးက4ယောက်တဲ့အဲ့ဒါကိုအညီအမျှခွဲယူမှာအညီအမျှခွဲယူမယ်ဆိုရင်စားပေးရမှာပေါ့80အစား4လို့ရေးရမယ်ဟုတ်ပြီ80အစား4ဆိုတော့ကလေးတို့ကြည့်ကြည့်ရအောင်အရင်ဦးဆုံးပုံလေးမှာပြထားတယ်နော်8အစား4 108ဆိုတဲ့ကဏ္ဍကို4လီနဲ့အရင်ဆုံးစားတယ်4တက်လီ4 4နဲ့လီ8ဒါတော့အဖြေက2ပေါ့ဟုတ်ပြီ80ဖြစ်တဲ့အတွက်ကြောင့်နောက်ဆုံးကတုံညကလေးက
လေးတုံညာလီတုံညာဖြစ်တဲ့အတွက်ကြောင့်နှစ်ကလေးနောက်မှာတုံညာလီသွားရရမယ်။ဒါဆိုရင်အဖြေက20ဖြစ်သွားတာပေါ့။နံပါတ်3ကိုကြည့်ရအောင်။ Strawberry အလုံး90ရှိတယ်။ကလေး3ယောက်က Strawberry တွေကိုအညီအမျှဝယ်ယူရင်ကလေး1ယောက်ကို Strawberry ဘယ်နှလုံးစီရမလဲတဲ့။ဟုတ်ပြီဒါဆိုရင်စတရော်ဘယ်ရီက90ရှိတယ်ကလေးက3ယောက်အညီအမျှဝယ်ယူကြမှာအညီအမျှခွဲဝယ်ယူမယ်ဆိုရင်စားပေးရတယ်90အစာ3 90အစာ3ကိုအရင်ရေးမယ်ညီမြချင်းထိုးလိုက်ပါပြီးရင်ရှေ့ဆုံးက6ကနန်းကို3နဲ့စားမှာပေါ့3လီလီရင်ဆုံးဆိုမယ်3တက်လီ3 3နဲ့လီ6 3 3လီ6ဩဒါဆိုရင်လက်ကလေးတုံးချောင်းရရလေ3လေးအရင်ရေးလိုက်ပါဟုတ်ပြီနောက်ကတုံညာကို3နဲ့စားမယ်တုံညာကတုံညာကိုဘာကနန်းနဲ့ပဲစားစားတုံညာပဲပြန်ရတယ်ဒါကြောင့်မလို့ခုနရထားတဲ့အဖြေ3နောက်မှာတုံညာလေးကတ်လိုက်တဲ့အဖြေက30ဖြစ်သွားတယ်ကလေးတယောက်ကိုစတရော်ဘယ်ရီဘယ်နှလုံးစီရမလဲလို့မေးတဲ့အတွက်ကြောင့်အဖြေမှာ30လုံးလို့ထည့်ပေးရမယ်ဒါဆိုရင်နံပါတ်4ကိုကြည့်ရအောင်တွက်ပါကာကြီး60အစာနဲ့တက်ဟုတ်ပြီရှေ့ကနန်းက10ကနန်းက6ကလေးကို2အလီနဲ့အရင်စားပါမယ်2တလီ2 2နလီ4 2 3လီ6ဒါဆိုရင်အဖြေက3ရတယ်3လေးအရင်ရေးထားပါပြီးသွားရင်3ညကြံနေတဲ့3ညနဲ့3ညကိုနည်းနည်းစားမယ်3ညကဘာနဲ့ပဲစားစားသုံးညပဲပြန်ရတာပေါ့ဒါဆိုရင်ရေးထားတဲ့သုံးရက်နောက်မှာသုံးညလေးကလိုက်ပါအဖြေက30ဖြစ်သွားတာပေါ့အောက်ကပုံစံ3ကိုကြည့်ရအောင်ရောင်းဆောင်စာရွက်84ရွက်ရှိတယ်ခလေး4ယောက်ကစာရွက်တွေကိုအညီအမျှဝယ်ယူရင်ခလေး1ယောက်ကိုစာရွက်ဘယ်နှရွက်ရမလဲစုစုပေါင်းရှိတဲ့ရောင်းဆောင်စာရွက်က84ရွက်ခလေးက4ယောက်ရှိတယ်အညီအမျှဝယ်ယူချင်တာအညီအမျှခွဲဝေယူရဲဆိုရင်ဘာလုပ်ရမလဲဟုတ်တယ်စားပေးရမှာပေါ့ဒါဆို84အစာ4ပေါ့ကြည့်ရအောင်84အစာ4ဆိုတော့ဆရာမတို့ကနမူနာပြထားတဲ့အကွက်ကိုကြည့်မယ်84ကိုခွဲထုတ်လိုက်တယ်80ရယ်4ရယ်ဟုတ်ပြီပထမဦးဆုံး80ကို4နဲ့အရင်စားစားတယ်10ကနန်းဖြစ်တဲ့10ကို4နဲ့အရင်စားစားမယ်4လီလေးဆိုမယ်10မှာရက်မယ်4တက်လီလေး4နဲ့လီ10လက်ကလေး2ချောင်း2ကလေးကိုအရင်ရေးမယ်ဟုတ်ပြီကြံခဲ့တဲ့3ညလေးကို4နဲ့ထပ်စားမယ်3ညကိုဘာကနန်းနဲ့ပဲစားစား3ညပဲပြန်ရတယ်ဒါကြောင့်2ရက်နောက်ကလေးမှာ3ညလေးကတ်လိုက်မယ်အဖြေက20ပေါ့ဟုတ်ပြီမပြီးသေးဘူးခုနကတုန်းကခွဲထုတ်ထားတာ84နဲ့အဲ့ဆိုနောက်က4ကို4ခန်းနဲ့ထပ်စားမယ်အလီလေးဆိုပါမယ်4တက်လီ4ဘယ်နှချောင်းရလဲလက်ချောင်းလေးက1ချောင်းဒါဆိုရင်တက်လို့ရေးမှာပေါ့ခုနကတုန်းကအပေါ်မှာရထားတဲ့20ရယ်အခုရထားတဲ့တည့်ရယ်ပေါင်းလိုက်တဲ့အခါမှာ21ဆိုတဲ့အဖြေလေးထွက်လာတာပေါ့အဲ့ပုံစံအတိုင်းပဲနံပါတ် 5 မှာတွက်ပါတဲ့နံပါတ်ကကြီး36အစာ3နဲ့36ကိုခွဲထုတ်ပါမယ်30နဲ့6နဲ့ပေါ့အရင်ဆုံး30ကို3ခန်းနဲ့အရင်စားကြည့်ပါမယ်ဟုတ်ပြီ10ခန်းမှာရှိတဲ့3ကို3နဲ့စားပါမယ်3တက်လီ3ဩလက်ကလေးတစ်ချောင်းဝင်ရတယ်ဒါဆိုတော့တစ်ကိုရေးမှာပေါ့တုံညာကို3နဲ့စားမယ်တုံညာကိုဘာကနန်းနဲ့ပဲစားစားအဖြေကတုံညာပဲဒါဆိုရင်ခုနကရထားတဲ့1နောက်မှာတုံညာလေးတော့ကတ်မယ်30ဖြစ်သွားတယ်ဟုတ်ပြီခွဲထုတ်ထားတာက30နဲ့6ဆိုတော့6ကိုလည်း3နဲ့စားမှာပေါ့3လီလီဆိုမယ်6ရောက်ရင်ရက်မယ်3တက်လီ3 3နဲ့လီ6လက်ချောင်းလေးဘယ်နှချောင်းရလဲ2ချောင်းရတယ်ဒါဆိုရင်1ခလေးရေးလိုက်ပါခုနတော့ကအပေါ်မှာရထားတာက30အခုရထားတာက2အဲ့နှစ်ခုကိုပေါင်းလိုက်တော့32ပေါ့ဟုတ်ပြီအဲ့ဒီအတိုင်းပဲခါခွေးကငယ်ခါကြီးတွေကိုကလေးတို့တွက်ကြည့်ကြနော်လေ့ကျင့်ခန်း1ကိုကြည့်ရအောင်နံပါတ်1
တွက်ပါတဲ့ကာကြီး16အစားနှင်းတဲ့နှစ်အလီမှာဆိုကြည့်ရအောင်16ရှိလားလို့လက်ကလေးထောင်ပြီးတော့ဆိုကြမယ်နှစ်တလီနှင်းနှစ်နယ်လီ၄နှစ်သုံးလီ၆နှစ်လေးလီ၈နှစ်၅လီ၃၀နှစ်၆လီ၁၂နှစ်၇လီ၁၄နှစ်၈လီ၁၆လက်ကလေးဘယ်နှချောင်းလဲရှစ်ချောင်းထောင်ထားရနော်ဒါဆိုအဖြေက၈ပေါ့ဟုတ်ပြီအဲ့ဒီမှာလေခါခွေကနေဇာခွေထီကိုတတော်သမီးတို့ကိုတိုင်းတွက်ကြည့်ကြမယ်နံပါတ်၁တွက်ပါတဲ့ကာကြီးမှာ40အစားနှစ်တဲ့ဟုတ်ပြီ110ခန်းတန်းလေးဖြစ်တဲ့လေးကိုနှစ်နဲ့စားပါမယ်အရင်ဆုံးစားမယ်အလီလေးဆိုမယ်နှစ်တလီနှစ်နှစ်နယ်လီလေးလက်ကလေးနှစ်ချောင်းထွက်လာလေနှစ်ချောင်းထောင်ထားတယ်နော်ဒါဆိုရင်နှစ်ကလေးကိုအရင်ရေးလိုက်ပါဟုတ်ပြီ40မှာ3ညလေးကျန်သေးတယ်3ညကိုနှစ်နဲ့စားမှာပေါ့3ညကိုဘာကနန်းနဲ့ပဲစားစားအဖြေက3ညကုနာတော့ရထားတဲ့အဖြေနှစ်ရက်နောက်မှာ၃ညလေးကလိုက်ပေါ့ဒါဆိုရင်အဖြေကဟုတ်တယ်20ဖြစ်သွားတာပေါ့ဒါခါခွေကငယ်ဂါကြီးရနေငါစာလုံးစလင်စာခွဲတွေကိုလေတအားတို့သမီးတို့အပေါ်မှာပြခဲ့တဲ့နမူနာလေးတွေအတိုင်းပဲစဉ်းစားပြီးတွက်ကြည့်ကြရမယ်နံပါတ်3တကြားလုံး63လုံးကိုလူ3ယောက်အညီအမျှဝေယူတော့လူ1ယောက်လျင်တကြားလုံးမြည်မြရမည်နည်းတဲ့ရှိတဲ့တကြားလုံးက63လုံးလူက3ယောက်အညီအမျှဝေယူမယ်အညီအမျှဝေပြီးဆိုကြတဲ့ကဘာလို့ရတော့မလဲဟုတ်တာပေါ့စားရတော့မယ်နော်ဒါဆိုရင်63အစား3ဟုတ်ပြီစေကနန်းက9ကို3နဲ့အရင်ဆုံးစားပါမယ်3တက်လီ3 3နဲ့လီ6339လက်ကလေးဘယ်နှချောင်းထွက်လာလဲ3ချောင်းထွက်လာတယ်ဒါဆိုရင်3ကိုအရင်ရေးလိုက်ပါဟုတ်ပြီနောက်မှကြံခဲ့တဲ့3ခန်းလေးကို3နဲ့စကြည့်ရအောင်3တက်လီ3ဟုတ်ပြီဒါဆိုရင်အဖြေလေးက37ပေါ့ဒါဆိုရင်အဖြေထိုးတဲ့အခါမှာသူကတကြားလုံးကိုမေးတာဖြစ်တဲ့အတွက်ကြောင့်31လုံးလို့ထိုးပေးရမယ်နော်ဟုတ်ပြီနောက်တစ်ခုကတော့အကျွင်းပါတော့အစာတဲ့တရက်သီးအလုံး20ရှိတယ်အိတ်တဲ့အိတ်မှာတရက်သီး5လုံးကြာထည့်ရင်တရက်သီး5လုံးပါတဲ့အိတ်ဘယ်နဲ့အိတ်ရမလဲတဲ့ရှိတဲ့တရက်သီးက20ပါတအိတ်ထဲကို5လုံးထည့်ခြင်းတယ်တအိတ်ကိုအညီအမျှ5လုံးထည့်ချင်တာပေါ့ဒါဆိုရင်ဘာလုပ်ရမလဲစားပေးရမယ်20အစား5 5လီလေးဆိုကြည့်မယ်20ရောက်ရင်ရက်မယ်5တက်လီ5 5နက်လီ10 5သုံးလီ15 5လေးလီ20ဒါဆိုရင်အဖြေက4ပေါ့သူ့ရဲ့မိကုံးကအိတ်ဘယ်နဲ့အိတ်ရမလဲလို့မေးတဲ့အတွက်ကြောင့်လေးအိတ်လို့ဖြေပြရမှာပေါ့နံပါတ်4မိကုံးလေးကိုဆက်ကြည့်ရအောင်ပန်းသီး18လုံးရှိတယ်အိတ်တစ်လုံးမှာ5လုံးကြာထည့်ရင်ပန်းသီး5လုံးပါတဲ့အိတ်ဘယ်နဲ့အိတ်ရမလဲတဲ့ဟုတ်ပြီဒါဆိုရင်ပန်းသီးရရှိတာ18လုံးမှာအိတ်တစ်အိတ်ထဲကို5လုံးထည့်ခြင်းတယ်တအိတ်စီကို5လုံး5လုံးနဲ့အညီအမျှခွဲဝေထည့်မှာပေါ့ဒါဆိုရင်ဘာလုပ်ရတော့မလဲစားရတော့မယ်18အစား5ဟုတ်ပြီအဲ့ဒါကိုအောက်မှာနမူနာပုံစံလေးပြပြထားပါတယ်5လုံးကိုတအိတ်5လုံးကိုတအိတ်5လုံးကိုတအိတ်ထည့်လိုက်တာစုစုပေါင်းအဲ့ဒီမှာသူတို့3အိတ်ရထားတာကိုတွေ့လိုက်မယ်5လုံး5လုံးနဲ့ထည့်လိုက်တာ3အိတ်ရထားတယ်အဲ့ဒီမှာပန်းသီးလေးဘယ်နှလုံးကျန်နေသလဲနောက်ခုကျန်နေတာပေါ့ဒါဆိုရင်အိတ်က3အိတ်ရမယ်ပန်းသီးကနှလုံးကျန်မှာပေါ့နောက်တစ်ခုအကျွင်းပါတော့အစားတဲ့ဟုတ်ပြီခုနကတော့ကပန်းသီးလေး18လုံးကို5လုံးစီထည့်တယ်အိတ်3အိတ်နဲ့ပန်းသီးနှလုံးကျန်နေတဲ့အဲ့ဒါကိုဖော်ပြထားတာဖြစ်တယ်18အစား5တဲ့5လီလေးဆိုကြည့်ရအောင်18ထက်ကျော်သွားလို့မရဘူးเนาะ5တက်လီ5 5နှစ်လီ10
55ပါငါ35ဒီစံငါ၄လီ20နှစ်စင်း20ဆိုတာ19နှစ်တည်းကြော်ွားပြီလေဒါဆိုရင်တလီပြန်လျှော့လိုက်ပါငါ35ပေါ့ဒါကြောင့်35ကနေလေးကိုရေးလိုက်တယ်ငါ35ဖြစ်တဲ့အတွက်ကြောင့်16ခုနှစ်ထဲက35ကိုနှုတ်ပါမယ်35ပြီးတော့17 ဟုတ်ပြီအဲ့ဒီပုံစံလေးအတိုင်းပဲနံပါတ်6ကိုကြည့်ကြရအောင်လိမ္မော်သီး19ခုလုံးရှိတယ်8တဲ့8မှာလိမ္မော်သီး9လုံးကြာထည့်ရင်လိမ္မော်သီး9လုံးပါတဲ့8ဘယ်နဲ့8ရမလဲလိမ္မော်သီးဘယ်နှလုံးကြာမလဲဟုတ်ပြီလိမ္မော်သီးကစုစုပေါင်းရှိတာ19ခုလုံးမှာတဲ့8ထဲကိုလိမ္မော်သီး9လုံးထည့်မှာပေါ့ဒါဆိုရင်8ဘယ်နဲ့8ရမလဲမိကုန်းလေးတစ်ခုပါ လိမ္မော်သီးဘယ်နှလုံးကြာမလဲတဲ့နောက်ထပ်မိကုန်းလေးတစ်ခုပါမိကုန်းလေးကနှစ်ခုဟုတ်ပြီအညီအမျှခွဲဝေထည့်တယ်ဆိုရင်စားပြီးရတယ်19အစ9ဟုတ်ပြီငါးလီလေးဆိုပါမယ်19ထက်ကြီးသွားလို့မရဘူးเนาะငါးတလီ9ငါးနှစ်လီ10ငါးသုံးလီ15ငါးလေးလီမှ20 20ဆိုတော့19ထက်ကြီးသွားပြီဒါကြောင့်မလို့အလီကိုတလီလျှော့လိုက်ပါ ဖြေက9 3 4နဲ့တွက်ပါမယ်3ခန်းလေးကိုအရင်ဆုံးရေးလိုက်ပါ9 3 4က15ပါဆီယာမတို့ရှိတာကတစ်ဆက်ကိုဖြစ်နေတယ်ဒါကြောင့်မလို့တစ်ဆက်ကိုနဲ့တစ်ဆက်9နဲ့နှုတ်ပါမယ်တစ်ဆက်5ပြီးတော့17တစ်ဆက်9တစ်ဆက်10ကိုဘယ်လောက်ကျန်နေလဲဟုတ်တယ်4ကျန်နေရဲ့เนาะအဲ့ဒါကအကျွင်း4ပေါ့ဖြေထိုးတဲ့အခါမှာ8က3A လီလုံးကျန်ပါသည်လို့ကြည့်ရမယ်နံပါတ်9ကိုကြည့်ရအောင်အောက်ပါအစားပုတ်စာတွေထဲမှာဘယ်ပုတ်စာကအကျွင်းပါတယ်လဲတဲ့ကာကြီးမှာ16အစား3 3လီလီဆိုမယ်16ထက်ကြီးသွားလို့မရပါဘူး3တက်လီ3 3တက်လီ6 3 3လီ9 3 6လီ10 ပေးထားတဲ့16ထဲကြီးနေတဲ့အတွက်ကြောင့်တလီလျှော့လိုက်ပါတယ်ဒါကြောင့်မလို့9လီကိုယူရမှာပေါ့ဒါဆိုရင်9လီကိုအရင်ရေးလိုက်ပါ3လီက15ဆီယာမတို့မှာရှိတာ17ဒါကြောင့်မလို့16နဲ့15နဲ့နှုတ်ပါမယ်15ပြီးတော့လက်ကလေးထောင်းလိုက်ပါ17အကျွင်းဘယ်လောက်ကျန်ခဲ့လဲ1ကျန်ခဲ့တာပေါ့ဟုတ်ပြီခါခွေးကကြတော့20လီအစားချောက်တဲ့ 6 4 6 6 4 6 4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 
က်တယောက်ရှိရင်အုပ်စုဘယ်နှစ်စုဖွဲ့နိုင်မလဲကလေးဘယ်နှစ်ယောက်ကြံမလဲဟုတ်ပါပြီစုစုပေါင်းက21ကလေးက4ယောက်ဒါဆိုရင်21အစား4ပေါ့4လီဆိုမယ်21ကိုမကျော်စင်းနဲ့4တက်လီ4 4နက်လီ8 4သုံးလီ12 4လက်လီ16 4ငါလီ20 4ချောက်လီက24ဩဒါဆိုရင်21ထက်ကျော်သွားပြီတက်လီလျှော့လိုက်ပါဒါဆိုရင်လက်ကလေး9ကျောင်းကျန်နေဒါဆိုရင်ငါးလေးကိုအရင်ယူလိုက်ပါလေးငါလီက20ပါဆရာမတို့မှရှိတာက21 21နဲ့20နဲ့နှုတ်ပါမယ်20ပြီးတော့21ဒါဆိုရင်အကျဉ်းကဘယ်လောက်ကျန်တာလဲဟုတ်တယ်တစ်ကျန်တာပေါ့ခါခွေးရညာဘက်ကကွက်လက်တွေကိုဖြည့်ပြီးစားကိန်းနဲ့အကျဉ်းတို့အကြားဆက်သွဲချက်ကိုရှာပါတဲ့သူကဘီးနားလေးမှာကွက်လက်ကလေးတွေပြီးထားတာပေါ့20အစား400လေးငါလီ20မှာပြတ်တယ်ဒါကြောင့်မလို့ငါ့ကိုရေးလိုက်တာပေါ့21အစား400ခုနကဆရာမတို့ရှာခဲ့သလိုပဲလေးငါလီမှာ20 21နဲ့20နဲ့နှုတ်လိုက်တယ်အကျဉ်းလေးကဟုတ်တယ်တစ်ကျန်တာပေါ့22အစား4တဲ့လေးငါလီ20ဒါဆိုရင်22နဲ့20နဲ့နှုတ်မှာပေါ့20ပြီးတော့21 22အကျဉ်းဘလောက်ကလေးကျန်မလဲ2ကျန်မှာပေါ့23အစား4တဲ့လေးငါလီ20နဲ့ပဲတွက်ထားတယ်
23နဲ့20နဲ့နှုံမယ်20ပြီးတော့21 22 23ဆိုတော့အကျဉ်းဘယ်လောက်ကျန်တယ်လဲ3ကျန်တာပေါ့ဟုတ်ပြီเนาะအဲ့ဒီလိုမျိုးနဲ့ကွက်လက်ကလေးတွေမှာလိုက်ပြီးတော့ဖြည့်ကြည့်ကြရမယ်နံပါတ်8ပုတ်စာလေးကိုကြည့်ရအောင်30စင်တီမီတာရှည်တဲ့ဖဲကြိုးတစ်ချောင်းကိုကြိုးအပိုင်းတွေဖြတ်ပြီး4စင်တီမီတာရှည်တဲ့ကြိုးတွေလုပ်မယ်ဆိုရင်ကြိုးဘယ်နှချောင်းရမလဲကျန်တဲ့ဖဲကြိုးကစင်တီမီတာဘယ်လောက်ရှည်မလဲတဲ့ဟုတ်ပြီကြိုးရဲ့အရှည်က30ကျိုးပိုင်းလေးတွေကိုတစ်ခါဖြတ်ရင်4စင်တီမီတာရှည်တဲ့ကျိုးလေးတွေဖြတ်မယ်တဲ့ဟုတ်ပြီရှိတဲ့30တဲကနေ4စင်တီမီတာ4စင်တီမီတာအညီအမျှဖြတ်မှာပေါ့ဟုတ်ပြီဒါဆိုရင်ဘာလုပ်ရတော့မလဲစားပြီးရမှာပေါ့30အစာ4ဟုတ်ပြီ4ဗနီလီမာရမလဲ30ကိုကျော်လို့မရဘူးစဉ်းစားကြည့်ရအောင်ဟုတ်တယ်4ခုနလီ28ခုနှစ်ကလေးကိုရေးမယ်28ဖြစ်တဲ့အတွက်ကြောင့်30တဲက28ကိုနှုတ်မှာပေါ့ဘယ်လောက်ကျွင်းမလဲဟုတ်တယ်နှစ်ကျွင်းတယ်နော်ဒါဆိုရင်အဖြေထိုးတဲ့အခါမှာပထမဦးဆုံးကကျိုးဘယ်နှချောင်းရမလဲဆိုတော့ပထမဦးဆုံးရေးခဲ့တဲ့ခုနှစ်ကိုဖြေရမယ်ကျိုးခုနှစ်ချောင်းဟုတ်ပြီကျန်တာကနှစ်ဖြစ်တဲ့အတွက်ကြောင့်2စင်တီမီတာကျန်ပါသည်လို့ရေးပြရမှာပေါ့နံပါတ်6လေးရတွက်ပါတဲ့6အစား2နှစ်လီဆိုမဲ6လီထည့်ကျော်လို့မရဘူး6ခန်းထည့်ကျော်လို့မရဘူးနှစ်တလီ2နှစ်နယ်လီ4နှစ်သုံးလီ6နှစ်လီလီ8နှစ်ငါးလီမှာ10 10ဆိုတော့6ထက်ကြီးသွားပြီတလီလေးပြန်လျှော့လိုက်တယ်ဟုတ်တယ်လေးရေးမယ်နော်နှစ်လေးလီက10ဖြစ်တဲ့အတွက်ကြောင့်6ထဲက10ကိုနှုတ်လိုက်ပါမယ်။အကျဉ်းဘယ်လောက်ကျန်ခဲ့မလဲ ?1 ကျန်ခဲ့တယ်။ဒါဆိုရင်အကျဉ်းက1ပေါ့။ထုံနီး၎င်းမယ်ခါခွေးကနေဇာခွဲအထိကိုခလေးတို့ကိုယ်တိုင်တွက်ကြည့်ကြရမယ်။နံပါတ်6ပုစာလေးကိုဆက်ကြည့်ကြရအောင်။ B19 23ချက်ရှိတယ်။ခလေး၄ယောက်အညီအမျှဝယ်ယူရင်ခလေး၁ယောက်ကို B19 ဘယ်နှချက်စီရမလဲ?B19 ဘယ်နှချက်ကျန်မလဲတဲ့ရှိတဲ့ B19 က23ချက်ခလေးက4ယောက်အညီအမျှဝယ်ယူကြမယ်ဒါဆိုရင်ဘာလို့ရတော့မလဲစားရမှာပေါ့23အစား4 4လီဆိုပါမယ်23ကိုမကျော်စေနဲ့နော်ဆိုကြည့်ကြရအောင်ဟုတ်တယ်4 5လီ20 5လီကိုရေးလိုက်တယ်ရှိတာက23 4 5လီက2023နဲ့20ကိုနှုတ်လိုက်ပါအကျဉ်းဘယ်လောက်ကျန်တယ်လဲ3ကျန်တာပေါ့ဒါဆိုရင်အဖြေမှာခလေးတယောက်ကို B19 5ချက်ရတယ်3ချက်ကျန်တယ်လို့ပြောရမှာပေါ့ဟုတ်ပြီနောက်တစ်ခါနံပါတ်10မိကုံလေးကိုကြည့်ရအောင်ရောင်စုံစာရွက်38ရွက်ရှိတယ်ခလေး5ယောက်ကစာရွက်တွေကိုအညီအမျှဝယ်ယူရင်ခလေးတယောက်ကိုစာရွက်ဘယ်နှရွက်ရမလဲစာရွက်ဘယ်နှရွက်ကျန်မလဲတဲ့ဒါတို့သမီးတို့ဒီပုဒ်စာလေးကိုကိုယ်တိုင်တွက်ကြည့်ကြရမယ်နံပါတ်17 18အစား3အတွက်ပုဒ်စာလုပ်ပြီးဖြေရှာပါတဲ့ဒါကမိမိကိုယ်တိုင်ကြိုက်တဲ့ပုဒ်စာလုပ်ပေါ့ဥပမာပန်းသီး18လုံးရှိတယ်ခလေး3ယောက်အညီအမျှဝယ်ယူရင်ခလေးတယောက်ကိုပန်းသီးဘယ်နှလုံးရမလဲပန်းသီးဘယ်နှလုံးကျန်မလဲအဲ့ဒီလိုမျိုးတွေပုဒ်စာကိုကိုယ်တိုင်ပြုလုပ်ပြီးတော့တွက်ပြရမှာဖြစ်တယ်